မှာ43စက္ကန့်တိုင်းတရံရောင်းနေရတဲ့ဖက်နက်တစ်မျိုးရှိတယ်။အဖက်နက်က West Coast Gangster Rapper ရဲ့အမှတ်အသားဆိုလည်းမမောက်ဘူး။နောက်ပြီးကျော်ရဲ့ Post တီးတဲ့တော်တော်ကြိုက်တဲ့ဖက်နက်ပါ။Converse ပါ Converse ကတမိုင်းကြောင်းများတယ်နှစ်ပေါင်း100ကျော်ပြီတတိယပြောရရင် 116 နှစ်သက်တမ်းရှိတဲ့ဖက်နက်တွေဖြစ်ပါတယ်ဒုတိယကမ္ဘာစစ်တုန်းကစစ်ဖက်သုံးဖက်နက်တွေဖြစ်ခဲ့ဘူးသလိုအိုလံပစ်မှာသုံးဖို့တရားဝင်သတ်မှတ်ခဲ့တဲ့ဖက်နက်တွေလည်းဖြစ်ဘူးလေ Basketball လောကတစ်ခုလုံးလွှမ်းမိုးဘူးသလို Artist တွေအတွက်အခုချိန်ထိအမျက်တနိုးဝင့်နေကြဆဲဖက်နက်ဆိုလည်းမမပါဘူးဖက်နက်ကြောင့်လည်းအရင်ပြောရပါဒီဖက်နက်တွေကိုမြင်တာနဲ့ Converse ဆိုတာသိကြပါတတိယပြောရရင် Converse Check Dealer All Star တွေ MS Check တွေမှာက Regular Check နဲ့ Check Sandy ဆိုပြီးနှစ်မျိုးထွက်ပါတယ် Check Sandy မှာဒီအမှန်တော့ကိုပါမယ်အထဲမှာလည်းသူအင်ဆိုးပါမယ် regular check တွေမှာတော့အဲ့ဒါတွေမပါဘူးလိုပေါ်ပြောရရင်ဒီဖက်နက်တရံလုံးမှာသုံးထားတဲ့ material quality တွေကတော်တော်ပွားတယ် check sample တွေက $85 နဲ့ထွက်တဲ့အချိန်မှာ regular check တွေကတော့$55ပဲရှိတယ် design ပိုင်းဆိုင်ရာတော့အဲ့လောက်ကြီးဒီဇိုင်းတိတိကျကျပွဲပြားနေတာမျိုးမဟုတ်ဘူးစီးရတော့ပွားတယ်အထဲမှာသုံးထားတဲ့ material တွေပွားမယ်မနိုင်ပြရတဲ့ဒေါ်လာတရအောက်မှာဒီ check tailor တွေကတကယ်ကိုရွေးချယ်တင်သောဖက်နက်တွေထဲမှာပါတယ်စစ်ဖက်အသုံးလို့ရတဲ့အထိအကျန်းခံတယ်သူ့ main purpose တကယ်ရွေးချယ်က basketball ဆော့တဲ့အခါစီးဖို့ထုတ်တာဖြစ်တဲ့အတွက် grip ကောင်းတယ် stabilization ကောင်းတယ်သူတို့ကကြော်တို့ရဲ့ခန္ဓာကိုယ်ခံချက်ကိုကောင်းကောင်းထိန်းပေးနိုင်တယ်အထဲမှာလည်းလောက flex ဆိုးဖြစ်တဲ့အတွက်ရင်မစောတဲ့သူတွေစီးဖို့အတွက်လည်းအကောင်းဆုံးဖက်နက်တွေကိုသတ်မှတ်ခံထားရတာပါ Okay brand တော့ပြန်သွားရရင် Converse မစီးဖို့တဲ့ sneaker hat celebrity ဆိုတာမရှိသလောက်ရှားတယ်လူကြိုက်ရဲ့အရေးများတယ်ဒါပေမဲ့လောက်လူကြိုက်များတဲ့ဖက်နက်တွေကိုထုတ်တဲ့ခံပြီးရခဏခဏဒီဝါလီခံရလို့ဒီပါဖြစ်ခဲ့ပူတယ် Nike ကမဝယ်လိုက်ခင်အထိပါပဲ Nike က315 billion ပေးပြီး Converse ကိုဝယ်လိုက်တယ် Converse ရဲ့လွင်မားတွေနဲ့ marketing ပုံစံတွေအကုန်ပြောင်းပြစ်တယ်လူကြိုက်များတဲ့ chess တီတီကိုပြန်ထုတ်တယ် Nike ရဲ့ပွက်ကြကြမြင်တဲ့ marketing strategy တွေကြောင့်2019တနှစ်ထင်းမှာဒီ Converse တွေက2 billion အထိရောင်းရတဲ့ဖက်နက်တွေဖြစ်လာခဲ့ပါတယ်။သူကြိုက်အရင်များတဲ့အောင်မြင်နိုင်ခြင်းအရင်များတဲ့ဒီဖက်နက်တွေကဦးဆောင်သူတွေရဲ့ဆုံးဖြတ်ချက်အမားတွေကြောင့်သာအောင်မြင်တဲ့သလောက်အောင်မြင်ဖြစ်ခဲ့တာလို့အားလုံးကသတ်မှတ်ကြပါတယ်။အခုဆန္ဒတစ်ခုတော့ရှိတယ်ဗျာဒီ Converse တွေကို Nike ကိုယ်တိုင်လည်း upgrade လုပ်ဖို့ကြိုးစားခဲ့ဦးတယ်။2019မှာ Oster 2ဆိုပြီး Nike ကသူတို့ရဲ့အစင်းမြင့်နည်းပညာတွေ materials အသစ်တွေတုံးပြီးတော့ redesign လုပ်ဖို့ကြိုးစားခဲ့ဦးတယ်။ဒါပေမဲ့ထင်သလောက်အောင်မြင်မှုမရခဲ့ဘူး။လူတွေက Converse ဆိုတာ classic ဖြစ်တယ် rebellious ဖြစ်တယ်ဒီဖက်နက်ဒီပုံစံဒီ energy ပဲရှိရဒီဖက်နက်တွေကို counter culture ဖက်နက်တွေလို့လည်းသတ်မှတ်ကြတယ်သူတို့ဒါတကယ် main culture sneaker culture မှာကျွန်တော်ကဖက်နက်အစ်စ်တွေထွက်လာပြီဆိုလို့ရှိရင်ဈေးကြီးတဲ့ high tech ဖက်နက်တွေနောက်ကို lightweight light suit တဲ့တဘာဝရှိတယ်အားရီဟိုးနည်းနည်းကံစိတ်ရှိတဲ့လူငယ်တွေကငါတို့ကအဲ့လိုဖက်နက်ဈေးကြီးတဲ့ဖက်နက်တွေ lightweight မှာမဟုတ်ဘူးဒီ $85 $55 Converse စီးထားအောင်နဲ့တယ်မျိုးတက်မိုက်တယ်ဆိုတဲ့ပုံစံမျိုးစိတ်ရှိတဲ့သူတွေကြိုက်တဲ့ဖက်နက်တွေဖြစ်တယ်။အဲ့တော့ဒီဖက်နက်တွေကိုပိုပြင်ဒီပြင်သွားပြင်လိုက်ပြီဆိုရင်လူတွေကတိတ်စိတ်ဝင်စားကြရဘူး။အဲ့တော့ဒီမှာသာဆိုရင်တော့အယူအဆမျိုးမျိုးနဲ့နင်တို့နော်ဖက်နက်ဒီဇိုင်းကိုသွားမပြင်နဲ့ခိုက်တက်တယ်နင်တို့ရဲ့ company တော့ဒီဝါလီခံရလိမ့်မယ်ပါလိမ့်မယ်အဲ့လိုမျိုးများပြောကြမလားတော့မသိဘူး anyway ဘလိုပဲဖြစ် Converse တွေကသူတို့ရဲ့ဒီပုံစံဒီ design ကိုပဲထိန်းပြီးတော့ collaborations တွေ live လုပ်တဲ့ marketing ဘက်ကိုပြောင်းလာပါတယ် 2C တို့ Essential တို့ Off White တို့ CDG တို့ brand တွေနဲ့သူ့ရဲ့ပုံစံဝင်လည်းမပြတ်သွားစေတဲ့ collapse တွေဖြစ်နေခဲ့တယ်ဒီနေ့ဒီချိန်ထိတော့ Converse ကဒေါ်လာ100အောက်ဈေးသက်သာတဲ့ဒေါ်လာ100ဆိုလည်းမြန်မာငွေရေးသိမ်းတော့ဖြစ်နေပြီဆိုတော့ဈေးသက်သာတယ်လို့တော့ပြောလို့မရတော့ဘူးဈေးဒေါ်လာ100ကိုဈေးရံမကြီးရဲ့ဖက်နက်တွေထဲမှာရွေးချယ်တဲ့နဲ့ထိတ်ဆုံးအောင်ဖက်နက်တွေဖြစ်ရှိနေတော့မှာပဲနောက်တစ်ခုရှိတာကျွန်တော် Converse ကမြန်မာပြည်မှာလည်း Install Experience နဲ့ Official ဝင်လို့ရတဲ့အခုပြတော့ Sneaker စိတ်လို့ပြောလို့ရတယ်ဟိုရန်ကုန်မှာသူချင်းတော့ City Mall ကိုချင်း City ကိုမန္တလေးမှာသူချင်းနဲ့ Capital တို့အပြည့်ဦးလွင်တို့တက်ချီလေးတို့အောင်ကြီးတို့အဲ့လိုနေရာတွေမှာလည်း official store တွေရှိတယ်။ဆိုအဲ့ store တွေမှာအခုဝယ်မယ်ဆိုရင်ကျွန်တော်ရဲ့လက်ရှိဒီဗီဒီယိုပြပြီးဝယ်ရင် 15% discount ပေးမယ်လို့လည်းကျွန်တော်အကြောင်းထားထားပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။